အားလုံးပဲမင်္ဂလာပါရှင်။အခုတစ်ခါဖတ်ပြပေးချင်တဲ့ဝိတ္ထုကတော့ဆ ्याम ကြီး channel ချုပ်မမလေးရေးသားတဲ့တသက်မှာတစ်ခါကြုံသည်ဝိတ္ထုတို့လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်။တသက်မှာတစ်ခါကြုံသည်အခန်း1ရွှေဝါသည်အိမ်ကောင်ကြွက်ချောက်ပေါ်မှကျမရင်ဘတ်ပုတ်ကိုခုံချလိုက်လေသည်။ကျမမှာအိပ်ပျော်ခါစားပင်ရှိသည်။ရှင်ဘတ်ဘိုးကိုဘျုံကနေရွှေဝါကြလာသောခါ၌ရွှေဝါဟုဘျုံကနေမသိရှိရှင်ဘတ်ဘို၌ဘလို့အရာလေးဟုရုတ်တရက်မစင်စားတတ်ချေရှင်ဝါကိုဖနှောက်နှင့်ပေါက်လိုက်သည့်အတိုင်းရင်ထဲမှအချိန်ပြင်းစွာကြလာသောအလေးတံကြီးကပြိသွားရလေသည်ကျမမှာအသက်မရှူလောက်အောင်အောင့်ရသွားရ၏နာလေးနာလာ၏ရှင်ဘတ်ဘိုသောဘုံကနေကြလာလာခြင်းအိယာမှလက်နိုးသွားခဲ့ရသည်ကျမသည်အောင့်သွားနာသွားသောဒဏ်ရာကြောင့်မရှိမဆန်ဖြစ်သွားရင်းနဲ့မျက်လုံးကိုဆက်ခနေဖွင့်လိုက်သည်ကျမမျက်နာပေါ်အဝိဇ္ဇစီအုံနေလေ၏ရွှေဝါကြောင့်ကြီးမှတကိုယ်လုံးကြီးထွားလျက်ဝါဖြိုးနေသောကြောင့်အိမ်ကောင်ကြွက်ချောက်ပေါ်မှခုံချလိုက်ခြင်းကြောင့်ချင်းအောင်ကျိုးများပြက်ကုန်ကကျမမျက်နာပေါ်၌ချင်းထောင်ပိတ်များဘိုးနေခြင်းဖြစ်လေသည်ကျမအိမ်ခန်းမှာမဲမောင်၍နေ၏မျက်နာပေါ်၌အုံနေသောချင်းထောင်ကိုဖြုတ်ပြီးရှင်ဘတ်ပေါ်၌လေးလေးကြီးပြိနေတာကလည်းဘာမှညာမှန်းမသိဖြစ်ကပက်လက်အိတ်နေသောခန္ဓာကိုယ်ကြီးမှာသွေးမလျှောက်တော့ပေတောင့်တောင့်ကြီးဖြစ်နေရ၏။ကျမယင်တဲ့၌လှိုင်းခတ်နေသည်။ရုံထနိုင်ရန်ကြိုးစားလှောက်ရှာပြီးလုံးလွန့်ကြည့်သည်။ရင်မတ်ဘူကလေးလေးကြီးတောင်အသေးသာတလက်လက်ပို့နေသည်။ပခုံးနှင့်ဒူးကိုလှောက်ရှာ၍မရလိုက်အောင်ဖြစ်နေ၏။ကျမ၌ရှိသောခွန်အားများသည်ရင်မတ်ဘူကလေးလေးကြီးကရုတ်တရက်မလှုပ်နိုင်အောင်ဆုပ်ကင်ထားနိုင်လေသည်။ကျမသည်ဒုတိယအကြိမ်လူးလွန့်ကြည့်ရာကျမယင်တဲ့၌အသေးတွေနှလုံးတွေရှိမှရှိပါလိစားဟုအောက်မရလေသည်ဘယ်လိုလှုပ်လို့မှမရသောခါ၌ရင်တစ်ခုလုံးဟာသွားသည်ရင်တွေ၌ဟာတတာကြီးဖြစ်သွားရစဉ်ရင်ဘတ်ဘုကလေးလေးကြီးမှလက်၍နေလေသည်ကိုဘိုတွင်အဝတ်ကြီးကိုဖုံးအောင်ပြီးတရားရုပ်ကများဖိထားသလားဟုပောင်းတင်းမေးတဲ့၌ရောင်ရောင်မမတောင်တွေးတင်လိုက်မိသည်ဤသို့တွေးတင်လိုက်ခြင်းသည်ပျောက်ဆုံးနေသောကျမအင်အားများကိုအသက်သင်ပေးလိုက်သလိုဖြစ်လာရသည်ပျောက်ဆုံးနေသောခွန်အားသည်တရကျန်းဝင်လာကအစွမ်းကိုအားထုတ်နိုင်လေသည်ကျမ၏ကြောကိုမကြွနိုင်သောငါလေလက်များချီများကလှုပ်ရှားယုံကန်နေစဉ်ရွှေဝါ၏ထက်မြက်လာသောလက်သေးများကကျမအဝိတ်ထင်း၌ယုံကန်နေသလိုရွှေဝါလည်းကြောက်အားလက်အားဖြင့်ယုံထနေဟန်ရှိလေသည်လက်သေးနဲ့ကုတ်ချစ်နေမှန်းသိတော့မှကျမကယုံရင်ကန်ရင်ရွှေဝါများလားဟုတွေးလိုက်မိသည်ကျမအတွေးမှာတရက်စိတ်ကဲ့သို့လျင်မြန်လိုက်ရွှေဝါဆိုလျင်သူ့ပဆက်သေးမှကြွက်ကိုပါရင်မတ်ပေါ်၌ရှိကိုရှိနေရမည်ဟုတဆက်သေးတွေးမိသောအတွေးနဲ့သူလူခင်းသည့်တပတ်ခက်ကဖျားစင်ပေါ်၌ရွှေဝါခုတ်ထားခဲ့သောသွေးဆက်လက်နဲ့ကြွက်ခေါင်းမျက်ကြီးကိုတပေါင်းတည်းတွေးမြင်လိုက်လေသည်ကျမမှာယုံနေရင်ကန်နေရင်နဲ့အသေးရသွားရပြန်လေသည်စောစောကဘုမတိဘာမတိဖြင့်တူတူရောက်ပြီးထားလေသလားဟုကြောက်အားလက်အားပို့နေခဲ့သောအကြောက်ထက်ပြင်အသေးရချင်းကအစပေါင်းများစွာပို့လွန်ကေးသွားရတော့လေသည်ပျော့ဆက်ရွံကြောက်လန့်၍ခြံအောင်စများကိုမွေရအောက်ကိုလေးဘက်လေးတန်းတင်းတင်းကြပ်ကြပ်ညှက်ထားခြင်းကြောင့်အရင်အမြန်ယုံထက်နိုင်ရန်လေတတော်နဲ့မရနိုင်ပေရွှေဝါမှာကျမအဝတ်ပုံတည်တင်ထွေးလုံးနေသည်အတန်ကြာယုံရင်းဆန်ကပ်ဖြစ်နေကြပြီးနောက်ချင်းတော်အပြင်ဘက်ကိုကျမရောက်ရှိသွားလေသည်ကျမသည်အနောင်ဘွေလွတ်လျင်ဂတိမိုးကနေခုံချလိုက်သည်မိကလုတ်ကိုဖွင့်လျက်ဂတိဘက်ကိုတရှမ်းမှမကြည့်ပေအခန်းတစ်ခါကိုဖွင့်ကအပြင်ဝရန်တာကိုပြေးထွက်လိုက်လေသည်မိုးဟိမိုးဟိထောက်အောင်ထောက်မိမိဂတိမိုးကကြွက်ကိုလာကောက်ပေးပါဦးကျမမှာရန်သူနဲ့မျက်နှာချင်းဆိုင်လိုက်ရှင်သည်သွေးရည်တန်ရည်ကြွက်ကောင်းပြုတ်ကြီးနဲ့ရင်ဆိုင်ရမှာနှလုံးတုံလှလေသည်နှလုံးနာလှလေသည်မိုးဟင်းကိုအော်နောပြောနေသောအတန်ကအော့အန့်ချနေသောအတန်ဖြစ်သည်မိုးဟင်းသည်ညဥ်ရံကတရှိချရသည်သည်အဲ့ရသေးဝင်မှယခုလိုပင်အလက်တကြောင်အော်ခုံမိသည်ဖြင့်ထပြေးလာခဲ့ရခြင်းဖြစ်သည်ကျမကအဲ့ရမဝင်ခင်ဖျားထန်ရှိကိုနေသည်လက်ညိုလောက်ရှိသောကင်းကြီးသည်ဒူးထုတ်ထားသောဒူးစင်နာကိုတရွရွလာနေလေ၏အကေရွေများကျမသည်ဖျားရှိကိုအပြီးမေတ္တာဖို့အမျှဝေများရှိနေပြီဆိုပါကကိုဘိုကိုကင်းကြီးတွေ့တက်ပေတော့မီဖျားရှိကိုပြီးဖြစ်၍ထခုံလိုက်ခါမိုးဟင်းကိုအုတ်ခုတ်ခဲ့ရသည်တကောင်ကျော်ညနှစ်ချက်ဒီလောက်၌မိုးဟင်းကိုထခုံရပြန်သည်မိုးဟင်းသည်အော်တန်ကိုကြားရမှအဲ့ရတည်းမှလူလေးကပြေးထွက်လာလေသည်ဘာတော့မေမေဘာတော့ကင်းလာကင်းလာ
Mohen di, mie long mie san biu liya, biu yin biu la li di. Ki moho bu shuwa, shuwa pi me shuwa, shuwa li, jue ji wo kou bi kong cha lai da, mi mi yin ba bu ko cha la lu. Eya bo ga, jue di go, chong di go, pen bi ba o. Mohen di, akhen ni go wen doa li, jama ma, jue go ma mien jen yue, akhen wa ne gui di niya duen, shen ni mi di. Jama yin ma ao ni ga, chong gong ta do dan ya pi, tui li su ni di. Tinong ju ni da bian ni ra mi mi ye, ba ma lim si ba wu mi mi. Mohi ma, mien long piu di lao, san san de pi, ji, ji zan ma on gua hu bian yu ngu lai bian di. Shui wa di, le ma ma bian nai me, tinong sa ne, tong li ba lai ni di. So so ka, long la tui la pi ke bong ma, tu lo tinong sa ne, ba lai ta ta ke tu, shu di ye, mohi cha ma dui bi pi ni li di. Ho, lo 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 ne, hou de hou de. Mohi nga o lai li yin, jama ka da ka ba gu jo bi lai li di. Chango pan hei, jwa gu le ju no, shenong ma tui zi ba di, tui li ba di san di la, ji o, ammi di kao ni, asa na di, ba ma ma jenge zi ne gui, a gong gao ba. Jama ma byo yin, jen di mui ni miya ta la ka, pa gong min to ni mi do di. Mohi di, shui wa tuan nai ao, shenong sa gu sui yu ni yin ne. Mimi, shui wa ba shi ba di, jwa ma shi ba bu hu lan yu o byo di. A bian ba ka, Jama ka le, shi ba le, tu ka athe ma ma shi ba bu ne, a bian la nyin ni ja se, shui wa di, a khen di ma bie tue toa le di, waranda ka da sen, a go kong sha bie sen toa le di. Tu ni nya apu, a ya de go bian wen ya do le, a yue mi ya do ji, a ya wen ka ni, gong wo gong sha ka, na pu po go le din lai di ne, tu go toa mi ya le di, tu na kwen du kwen bian, sa ka bio ni ya le di, be ni ne ma ro, de ne mi ni nai mu. Tata long de ne, ta ka ma ma ne ke bu. Be ne shi shi, pe ma be bu, de no in sa sha bi ma, pe bi me. De li ga piu a kata go, jaban de ne pe piu ni lu, pe tu na ma le, si na ji ba o. De to ni ra, ta wa sin tata long ni ra ma ma ho be gui. Ma lue ta lu, ka na de piu ni cha a ra be. Do lu be, si to dwe ma, de to ni cha tu de, pi lu ba gui. Ka ma ma ni ba ne do. Kan be cha gong ga, ti ho bin ji di ao ma, de ka li di twa tu ya ao. Ma nè bu ma nè bu. Dè nè rò ma nè bu. Ho rì èng bò gà. Tà rò èng zà ma bì tàm yà. Tà chèn tà bì lai. Bà rò ma pè bì bu. À là nàu sòng zà gà bè. Jà bàn kè tà kè lò. Tà èng bì tà èng. Bèng xùi nì tàng jà yà. Tà mùi chàng jì tì gò bèng yù. Tà là mìa ma jà tì kè. Jà bàn sì bò mìa tì. Nyà jì xì mì tò. Nyì zì gà bò chà là jà tì. À tì nè gà gò phùn kà nì yà. Èng bò ma chè chèn sì bì yà mì hù à nà bì nì tì. Jema ma, ma khen jin sik gu bin bia liye, sibu ka dkong o liye, jema ka li nga guan si nga o ni di, jepan sibu tan li de la, jema ka li ma jo li di. Shindu simbi su rai, simbi ya me du sam hao bu, bero ma ma simbi bu, ingu ting jin ting li, ing asa bi. Jema i di ma to li da miya di, tai ti duin bai ting yai ni. Jema ke mo u shi mong ma, dkong ma wun yin bio be, le bai bi shi ka, Tan bien ni do jama yi amu ya han bai miya gu sa chi ni li di. Sibu miya aimbo ma sin toa cha do ka nai. Tu ka di to ni cha yan na cha li di. Jama ka di ne ma ni bu hu ka ka di ti ni ni di. Lungi do atay gu di hi hi po la yi. Tu sin takon kong tong bian ka biu su ni cha do atay miya ka. Na na sa se bian yu cha ni da ke do si ni di. Jama di na bu bu ma le gu cha ka ta bien gu li cha mi di. A bien bè dwen ga, dè sèng ni li di. Jema ai kèn di nai, bong cha ta do le, ga go rong ma mi yong kèm mong mong go, wà di an cha ma, biao ji biao cha, mi ni ya li di. Dè nè mè nè bù su dè mi ma, akku ro le, dè nè nè bà bà go. A kèn nè, bao tù rè nè do dè go yong cha kè bì na, miu dè go jema shui kè di. Jema biao shui dwa do, anu yu ta lè ma ai kèn di, shi ku kè tong zè an tai, Mui ta taong la gong bima, ein bo go ta nai li di. Ein yi ao ta nai, chit di gofi san si di. Ayong de, mi de mui xin ga sa yue, nya se na yi ti, ta ni long ta shen long, anyo ta ni do gofi san pi li di. U di, do si, shit di mo miya. Sa ta pi, o bim bu ta ni do jang, mu li nga ni mu chow, ta ngang ngui ta chi chi, nyo ni do anyo nan di dui ni ta ya li di. Yi ein go biang la yue, jima ne apo la ni do do ki nyo ma, Anyo nè wà lì yè, xin jà yò gà pì là yà dò dì. Mè bì anyo nì dò in pì yù, tù yò gà mà, mè tè tà bè xì yà lì yì. Anyo lù yà, tà mùi xì tù yè sùi mìu mìa tàngù, bù là yà lì dì. Tù dì,
อันนี้ว่าต่อการตามวินัยสงฆ์ลีดีจิมารุเดินตาลงอันนี้นั่งจ้าตัวอุปีตัวนิมกังพิจารณาเด็กข้ามยาจ้าลีดีเอ็งพิจารณาพิจารณาไม่หูเอ็งไล่ชาลีดีเอ็งมาชามาชาลีดีเอ็งแกมีอะไรอ่านพิจารณาดูดีเอ็งแกชาลีดีจันนี่นี่เชิงกาลาตัวด้วยก็มาเย่เลดันด้วยไปเช่าเสบไปเช่าเสียดอมีกุ๊กเลยเว็บพิจารณา อาศัยแต่ข้ามีอันนั้นแต่ข้ายังเลี้ยงจูซ่าจีจีดีเลี้ยงมีกันไหนต้นมือพิงเกอเองเดี๋ยวสองคนจูซ่าเลี้ยงสองเนจีเปลี่ยนใจวิ่งถ้าหน้าตะเคียนชิมังดีจะมาเนียนรักษาเสียเปียดอเองแค่เด็กแข็งกูไปเลยดีจะมามาจะเนียนริมหอบเอาแล้วแต่ข้าเป็นต้องเนียนไปใส่เลยดีแต่ข้าเดียน ก็มาอยู่เรื่องฉันที่ด้วยตอนนี้คงตอนนี้ค่ะสาธายดีจะขาดยังอาศัยอย่างแค่ด้วยตอนนี้คงตอนนี้ค่ะสาธายี่จันเลยยี่ดีเลชี่ชุดดีกอฟิเซ่โบธรรมะไอแข็งกูคงเดียวท่าตัววิตาตองละท้องใจอันใดเปลี่ยนวิบยามเช่นเป็นยามาอดีตจะมาช่วยนั่นดีบีเอาอีติแค่นี้ยี่ดีอันยูเน่ตินดากาดจ้าลู่เอเดียมะเซนในอ่างพี่นิดากาลิดจ้าชื่อเซนเนีย ตอนนี้เดชาสิบเอ็ดลายาดูดีจะมาดีเอ็งก็เอาไปเก็บไปอาศัยแต่แข็งกูเปลี่ยนชีวิตในทางนี้ดีอาศัยแต่แข็งตัวเอียแต่ตาสาวสาวความยานเนี่ยเปลี่ยนชีวิตในทางนี้เนี่ยนั่นแหละแข็งจะโดนขานายสิ่งที่เขาเสียจะอย่างดูคือโบราณดีจะมาเนี่ยอันลุงที่อาชีพนี้ชิคกี้พายอามาจีเจ้าชีดีอามาจีดีโบเจ้าสิ่งใดเทสายตัวดีอามาจีเนี่ยจะมามาตัวน้ำมาตัวจะส่งเลย ตัวต่อมาตัวสั่งจ้าตัวเลยอายุช่างเกิดตัวเช็คเงินจ้าดีอามาจีเนี่ยจะมามาใส่เสื้อตัวตามก้าเนี่ยเมื่อเจอเลยตัวใบไม่มาต่อพี่เนี่ยลืมว่าเมื่อกลิ่นต้องยากูพี่เอาจุ้ยมวยตัวเดียร์ดาวเวนแทนสองเดียร์เจอเลยตัวจ้าบีกูเลยจะตะคุดาสิดีจะมามามองสูมาพี่ก้ากูตาตมีกาวันกูตาตมีอีดาวเวนยากูกูรายงานแทนเลยอามาจีมาโรอพยูจีพี่ก้ามีบ้ามีชีจ้าตัว ดูดูมากเลยมีกูชาจุนนี่เจมเพลิดีอามาจีดีตู้กูรูปยูจินดีต่อเสียงเวนชีแต่แค่มีด้วยกูเนี่ยดูนี่เลยดีอาศัยแต่แค่กูจะมาเปลี่ยนชีวิตในทางบีนั่นแหละเราจะด้วยอามาจีกูมาเต็มตัวเลยดีอามาจีมาเขาไม่ต้องเลี้ยงชีดีอามาจีตัวปูเป็นยาดีมาเนื้อเสียเองไม่ใช่เจมเพลิดีเสียงเวนด้วยชีเองมาอาศัยแต่แค่พี่เวมาจากเขา ช่วยเบลายาเลยดีอามาจีตัวเป็นมานิสยาชิมเลหูสินซาไลดังจะมาเย็นด้วยนายปูรังเลยดีจะมากามากูตาตมีกูกูดาวเองกูแทนยูนิตูพิบาลีเนี่ยอามาจีมามูตุมยาวเองดาวเองโบกูเกาเยนิตูพิลียาอีไม่มาตาวานเนี่ยแทนยูยาตัวดาวเองจีกามาเตยูกูจึงสามีดีคลีดูอพูตนาเสียบีจะมาคลีดีกามาอเมชิดีเลยตัวมากาอเพอเมมิชิเบอามาจีตาลีอเมพิลีเลย จะมาเนียกันในสินสมบัติเลยอามาจีดูข้าดูข้ากูปู่ยืมเงินนายนี่ด้วยตัวมีดูข้ากูติงกันกาก็ดูกูชนเลยกูตัวเองเด็กข้าลาผมเข้าไปเป็นแบบแล้วก็ชาไปจุ้ยมวยตัวเดียดอามาจีบอกกาว่าดูเช่นเช่นนี่พี่จ้องจ้องจีนี่จ้องจ้องมาจีนี่บีแล้วเราจะมันกันในสยามชีพเช่นนี้ต่ออามาจีกูจะมาเนี่ยตัวแต่แข็งกูเปลี่ยนใจจริง จะมาดีตัวขนมไปทางเกตัวยูนเนตเองกูเปลี่ยนวิเปลี่ยนเลยดีในเส้นนี้ได้อันยูนเนตในนี้สิก็มาอยู่เลยได้ไหมช่องที่มีลมพัดจากตัวเลยดีเพราะว่าอีพี่เปียดูกาลีมีนซ่าจะแบบบีจะแบบเลี้ยงเลี้ยงชีดอีเลี้ยงชีดในทางตัวเองบ่มาเช่นเช่นเส้นพี่ยามีจังดูกาใส่ใส่เมียเมียชาวลาดูดี จะมาดีเขาโน้ลี่เขาบุลี่ชีเบดีซาปงในใจจีกูเยี่ยชูขยายยี่เปียสีตัวบินาปงในใจอัติเปียนทุกอย่างด้วยบีเลมาต้องจดแต่ดอสักจีตลงกูจะวิ่งอยู่เลยดีซาเจ้าซาแดนพามาไม่ชีเวจะมาต้องละอัตวิ่งยี่จ้าเป็นสามีสุดดอโนกติกูยงจีกูซากาต้องจดแต่ดอสักจีกูเมียนผิวคอมมิวนิกาได้กูที่เอาเชียงปูบีเกลี่ดี เมื่อมาต้องเดินวิปงในโรงงานพี่ป้ามาเท่าเวจีมาพูนันทีเบตุ้มยาอัลลูกตาในวันลีเจบินียาลียาดูดียาจังปีตุ้มยาเมงเวจิกาไม่เป็นไหนอ๋ออาจารย์ใจพี่ลายาโรดีจะมาพูยากระดิ่งดูกูเพียร์เอ็มแดงเข็ดเข็ดดี
จะมาดีกะดิไข่ลงตัวซาเจ้าซาดันจีตะเผยปုံไนเสยยางเกตัวกอมมูนิก้าลงว่าใส่ชาทาดิจะมามางวยเยจีเนี่ยปะตะอยู่เต็มแม่มีกวยเจดีอาโกอัตตะแท้ตําโมทาบ่ายจะมาดีอมูตะเบี้ยงวยชานี่ไข่ญ่อแน่ตะตินๆหล่องนี่ตัวเอ็งกังโกอโลชิตัวปอกกุตุปอพาวลาเดติ อีโปมาเซมเปียลีชามิงวยเพ่กะดิมะเป็ดอ๋อเสร็จจุยเปิ้ซะเลยเนาะซงผิดตะลูเตโทนี่ร่อมีหูซงผ่านละยะเลยติจะมาดีตาตะมีเมียโกเตโทนี่มีหูจิญญาไลติตาตะมีตองอย่างเนี่ยโมหิมาเมญนาเป็ดเลยบ้าจ่องตินเนเนียมาเลหูสิเซนี่ติซาปงไนเสอจุยจังเมนูเตเนเนียมาจะมากะกะดิไตเปิ้ซะยะเมงวยอะจะโกชี้หวยเป็ดเป็ดติจะนูรุ ตระเดซาทอดตรงกาชื่อเสร็จจี้ดีตาตรุเย็บไม่ช่วยยินจรุเราตินเนเนียมามาบ่ฮู้โมหิงกะมะตะมะตาเปียวนี่ซินมองติ้งแดนดีงี้ไงกะเบเนียตั้วไปเตโทมาเลอเมคลีแรมีกั่วมาลาหูเมไลเลดีคลีแรมีกั่วกะอซูยะกะเปลี่ยนเวไปดาเปอเสิกเปงงาเซอังกฤษฤกาเลญ่ลุไอ้มาเรามะนี่จะมาบ่มะเมยบะเลเมียนดีญ่นากูฉ่นกาเปียวเลยะขาวยันนี่เลดี จิมามาเลี้ยงมีกว่ากูเที่ยวมาไม่สนใจมีหลงบิกดีก้าแต่ข้ามาชิวมาเลียดีอสุยากะเป็นสิ่งเป็นงาสิเปลี่ยนเป้วยดีหูตัดเดินจ้าเลียดีอาบาสยาจีก้าอสุยาเปลี่ยนไปตัวมีกว่ากลิโก้เชื่อวิ่งเลยตัวขึ้นตาดีเป็นแต่ข้ามาไม่เชียดีจิมาอีกูอาม่าเมียนในทางตัวสู้ในยันเป้ก็กูกันเชียงจีกูมีสิ่งเดียก้าเด็ดดวงในป่วยนี่ยาอยู่ท่าบิดาเพลิดี อโกเนี่ยมามาเต็มทัวร์ไปตุ้ดเนี่ยอุดตะกว่าจะบ้างจะซีเดนเนี่ยอ่ะเต็มเปียวจ้าดิจะมาโอจะมาคนเนี่ยเอ็งท้องจะตัดลงนี่ลากไปมาอโกมาโรเนี่ยแต่เอ็งเนี่ยดูดูเนี่ยแต่เอ็งเนี่ยดูดูสายันเป็นนี้เนี่ยมามาเพียงนั่งจีเอ็งยังสายอยู่มากูจีอ่ะเดี๋ยวตุ้ดเลยด่าสาวไปบ้างจะมาเอ็งสาวพี่สี่เด็กกองลงพงจังกูปวดหามีเอียเนี่ยสาวสาวคนเป้ปียงลากไปมีอุดตุ้ดเนี่ยตุ้ดลงไปเอ็งขานี่ดอกอุดตุ้ยสาวจริงจ
ကလေးတွင်တင်းကလေးစောက်ပြီးပေါ်ရာစီစဉ်ရလေသည်အဆိုးရတိုက်ခန်းတွင်နေတော့အမကြီးကပေါက်လာလေ၏ကျမကချန်သေးတွင်တင်းထိုးနေမည်ဟုပြလိုက်တော့ခါကျမမြင်အမကြီးမျက်နာမှာဖြူပဖြူရဖြစ်သွားကြရသည်ဘာဟုတ်တာကြီးပဲတင်းနေတော့မနေပါနဲ့အမကြီးနဲ့လာနေပါအမကြီးအင်္ဂါလူတွေများလို့အတူတူမနေချင်ရင်အမကြီးတို့တခြားမှာဖေးပေးပါမေးတင်းနေတော့မနေပါနဲ့ အမကြီးမှာဖေးဖို့ဘယ်မှလဲအိမ်အမကြီးဘယ်မှများသွားနေစရာရှိလို့လဲအမကြီးကသာဒီခန်းမှာဒီစင်းနဲ့ညီလို့နေတဲ့နေထိုက်တယ်ကျမကမော်တော်ကားရှိတဲ့သူဘယ်နေရာဖို့ဆိုဘယ်နေရာပဲဖြစ်ဖြစ်နေနိုင်နေအမကြီးကုသိုလ်နဲ့အမဖြစ်လာတာတာတာနေစမ်းမှာအမကြီးဟာအမကြီးနေတာလူလောကမှာတရားသဖြင့်ဖြစ်ပါတယ်အမကြီးဒီကျမကိုဘယ်လို့မှပြောရင်မရနိုင်သဖြင့်မျက်ရည်ဝေဝေဖြင့် လက်လျှော့ခဲ့ရလေသည်ကျမသည်အိမ်ဖေးပေးရထုံးစံအတိုင်းလက်ဝေလျှောက်လာသောငွေကိုကုမ္ပဏီသို့ဂတိတိုင်းပေးလိုက်လေသည်အိမ်တောင်ပရိဘောကဖြစ်စီအားလုံးကိုကိုထက်ကြီးမင်္ဂလာဆေးရကျွန်းတန်းကိုပို့လိုက်လေသည်ဘောက်ထူကမြို့တွေကိုပြောင်းစင်ကစားအုပ်ဗီဒီယိုကြီးဆက်ကိုလုံးမှာမြို့တွေခန်း၌ထားရနေရာမရှိ၍ဘုန်းကြီးကျောင်းကိုတတုပ်ပို့ခဲ့ရသည်ယခုအိမ်ခန်းမှာတေးကိုရှိရတော့မေခါအိတ်ခန်းဆောင
pri bo ga atong song a long do di mingala se ye chong chang bo ko ya kon ja di chang ji tuk long chima pye si de ne pye jet twa do e japan khe ka tin ne ma ni chin mu so do tu di i khe to do chang chang do cha tin ne ni pe ong do a khan thong chima ni do tin ingle ma de ni mo wa di yan ka le ye tit do mya Tote mia, jankin ta lady, alia, tonsi pe shiga, ananga go be shidi, de ingle night, a can tongue gan shidi, a can de, jama eito a can, anan quanabe, alia go be pity. Nabandi, malimine, momohi, eito candy, jama candy, alia, nene, be shidi. Nabando, mountaina eito kama, jama cane, the dinda drapilia, near canai, tamisa can pibi, near canai, mountaina a can pilady. Day day night, day gong yin night, aimbo got landy yen, liga don't tishy liddy, liga don't tishy liddy,
လူသွားလမ်းမျက်နှာစာဝရန်တာနဲ့တဆက်တည်းတင်းနောက်ဆုံးမှမိဖို့ကန်းကလေးကိုတန်း၍မြင်နိုင်သည်မိဖို့တစ်ဖက်၌အင်းအောက်ကိုဆင်းနိုင်ရန်လှေကားသုံးထည့်ရှိလေသည်အခန်းသုံးခန်းအဝင်းထွက်တကားပေါက်စီဖြင့်တန်းလျားသပွေရှိလာ၏မျက်နှာစာဝရန်တာဖက်၌ခြံစည်းရိုးဝါးပင်များကတညီတညာတည်းပိတ်စည်းကနေလေသည်တင်းအင်္ဂလေးသည်ခြံစည်းရိုးဝါးပင်များနဲ့ကပ်နေလေ၏ဘေးကအိမ်မနဲ့မကိုက်ပေတီးကောင်းရင်၌ခေါကိုတောင်တို့ကွင်နေသည်ဖြင့်ခြံတင်းဝင်လာသူတို့ကတင်းအင်္ဂလေးကိုရုတ်တရက်မမြင်နိုင်ပေတီးကောင်းရင်ရှိတည့်ရပင်ကြီးသည်ဒဏိမိုးပေါ်၌အောက်ကိုင်းကျနေလေသည်အခန်းနံပါတ်၁ကျမအိတ်ခန်းကိုတယောက်အိတ်ကတင်းတီးကောင်းရင်ဝါထန်နာကက်ကအဝင်ထွက်တကားပေါက်ဘက်ကိုခေါင်းဖြူလိုက်လေသည်ကဒင်ကောင်းရင်အမြင့်တွင်ဖျားစင်ရှိသည့်တစ်ဖက်ခန်းနှင့်နေရန်ချထားသောဝါဒရန်ချောင်းမှာမှန်တင်ကူတစ်ခုနှင့်ယူနီဘောင်းသစ်သားနှလုံးကိုတင်ထားသည်ကဒင်နှင့်ရှင်ရွေ့နေသည်တကားပေါက်ကအခန်းတစ်ခုတည်းကိုဝင်လျင်ကဒင်နှင့်မှန်တင်ကူသစ်သားများကြား၌လူလျှောက်စရာလန်းကားတတောင်မရှိလောက်ရှိလောက်ကျယ်လေ၏ကဒင်ရှင်ရွေ့၌ပဒင်းမောက်ရှိလျက်စင်းပြပြခန်းစည်းကိုတက်ထားသည်ကျန်းကင်းသည်သစ်တို့တောသစ်များဖြစ်၍ကျန်းသားနှင့်တဆက်တည်းမမိပေဖြစ်နေသည်အိမ်အောက်ကလေတိုးတာကိုမခံနိုင်သဖြင့်နှစ်သားရောင်နစ်ပြပွင့်ခန်းလုံးပြည့်ကိုစိုးကြီးကိုလေခင်ထားသည်မိမဝါဒီယံကားနဲ့အခင်းခင်းထားသောကိုစိုးကြီးမှာမျက်စိတင်းတင်းကြွားကြလျက်အတော့ကိုကြည့်မကောင်းရှိနေသည်အခန်းနံပါတ်နှစ်၌အခန်းနှင့်ဆုံအောင်ဝေလာခဲ့သောတန်ကတင်တင်းတင်းလေးနှလုံးကိုဝါဒီယံတစ်ဖက်စီ၌ကပ်လျက်အခန်းနံပါတ်၁ကိုဦးတိုက်ခင်းထားလေသည်တန်ကတင်နှလုံးကြား၌စာရေးဗီဒီယိုစပွဲကလေးရှိလျက်ကတင်နှလုံးကြားချင်းရင်ဘက်တွင်အဝတ်ဗီဒီယိုအပူတစ်လုံးစီရှိကြသည်တန်ကတင်နှလုံးအောက်၌တစ်တာများပြည့်ညက်နေသည်မလေးမြင့်သည်နန်းတဲ့တိုင်သူ့ခန်းလေးတွေကကျန်းကင်းကိုတကုန်းကုန်းနဲ့ပုတ်လိုက်တိုက်နေသည်အဝင်းအထွက်တကားမနဲ့ပဒင်းတကားပေါက်တွင်လှပေးဆိုသောခန်းစည်းများကိုရွေးကာတက်သည်စပွဲပေါ်၌ပန်းအိုးကိုချကာမပြတ်တမ်းပန်းလှလှစိတ်ထိုးတတ်တတ်သည်ဖျားတကမောင်မိုးဟင်းသည်သူ့ဘက်ကတန်ကတင်ကောင်းရင်မှဝါဒီယံပွင့်နေဖျားပုံတို့အမျိုးမျိုးကိုကတ်လျက်စိတ်ပတိတကုံးကိုချိတ်ထားတတ်လေသည်သူသည်နေညမပြတ်ဖျားဝက်ကိုပြုတ်လျက်နန်းနဲ့တိုင်ဖျားဝေယဝိဆကိုသူလုတ်သည်အခန်းနံပါတ်၁အခန်းမှဖျားစင်ဘုကဖျားရေခွက်ငွေခွက်သုံးခွက်နဲ့ပန်းအိုးနှူခြံတင်းတွင်ထားသောဖျားစီကြီးမှပန်းအိုးတိုးတို့ကနန်းနဲ့တိုင်စေချိုးတက်စင်ရခြင်းဖြင့်နန်းနဲ့တိုင်သူ့ဘဆိုးတစ်ထည်လုံးမှာချွေးချွေးဆွနေသည်အခန်းနံပါတ်3မှတမင်းစားစပွဲမှာဖြန့်ခင်းလိုက်လျင်လူ6ယောက်ကောင်းကောင်းထိုင်စားနိုင်လေသည်ဘေးနှစ်ဖက်တွင်ကောင်းချလျက်အစင်းကချုပ်ရက်အရွက်လောက်ငေသွားသည်အခန်းနှင့်ဆက်အောင်အစ်စ်ဝေလာခဲ့သောပကံကြောင်အိမ်ဗီဒီယိုသေးသေးလေးနဲ့တမင်းစပွဲကလထိုင်တို့ကဝိုင်းနေကြ၏တမင်းစားကန်းလေးထင်း၌တမင်းစပွဲ၌ကတိခင်းရန်နေရာမရှိ၍ညက်ကြလျင်ထမင်းစားစပွဲကိုခောက်ကာမောင်သိန်းတန်ကကျန်းပေါ်၌အိယာခင်းရလေလေသည်တင်းနောက်ဆုံးမိဖို့ကန်းကလေးမှာလူတစ်ယောက်သာဝင်ထိုင်နိုင်သည်ဝါဒီယံနှစ်ဖက်၌အိုးခွက်များတင်းမောက်ထားနိုင်အောင်တန်းတွေအစင်စင်ရိုက်ထားသည်အိမ်တွင်ရှိရမယ့်အိတ်ဆောင်နှင့်ရေချိုးခန်းမှာတစ်ဖက်ခန်းတွင်ရှိသဖြင့်အီတင်းဆောင်သည်ကျမတို့မိသားစုအိတ်ယုံစားယုံပင်ဖြစ်လေသည်အီတင်းဆောင်သို့ပြောင်းရွှေ့လာပြီးနောက်တက်ထောင်ကဘို့တုနဲ့အလုံးရင်ဆွဲလာသောပြည့်စိတ်တူကြီးနဲ့ရင်ဆိုင်ရလေသည်တေးကောင်းပေါ်၌အုံမွေသောတည့်ရပင်ကြီးပေါ်မှပြည့်စိတ်များကပြည့်ခေးနေကတေးကောင်းမိုးပေါ်ကိုတဖွာဖွာကျနေကြသည်ကာယံထားသောဝါဒီယံအချက်တွေ၌နေရာမလတ်ပြည့်စိတ်အနီကောင်းများပြည့်ညက်နေတတ်သည်လေတက်လျင်ခေါင်းမိုးတစ်နှစ်ပေါ်မှလည်းတဖွာဖွာလင်းစင်လာသည်အိယာပေါ်တစ်တာပေါ်မှန်တင်ခုံကိုစိုးပေါ်ကျမ်းပေါ်စသည်တို့၌ထောင်တောင်မကသောပြည့်စိတ်တို့ကတိရရပြင်းနေကြလေသည်ပြည့်စိတ်ကိုနိုင်သည်ဆိုသောစီးရီစီးမှုများပက်ပြန်းပါသို့လေစီးရီဘူးတာဝင်မလောက်ဖြစ်နေလျက်ပြည့်စိတ်တက်တို့ကြီးကတစ်နှစ်တခြားအင်းအားပေါ်တောင်လာတော့သည်ကျမတို့သည်တညတလေးမှညလုံးပေါက်ကောင်းစွာအိတ်ဆက်နိုင်ခြင်းမရှိပေအိယာများကိုဘယ်လိုခါခါအိယာထင်း၌ဘယ်လိုလှိမ့်နေအောင်အိတ်ညစီညတိုင်းဝိမပြတ်သုံးလေးခါထကြည့်ရလေသည်ဤတေးဆောင်တဲ့တွင်ဘယ်နေရာမှပြည့်စိတ်လက်သောနေရာမရှိသောကြောင့်ဘယ်နေရာမှလူစွမ်းကောင်းလုပ်ပြီးကြာကြာထိုင်နိုင်သောသူကမပေါ်ပေါက်သေးချေထိုင်တာနဲ့ပြည့်စိတ်ကဲ့၍ထပြေးရ၏ပြည့်စိတ်ပေါ်တဲ့သို့ချင်းရင်ကောင်းတို့လည်းပေါ်များလာပါ၏ပ
Wajan ziyo na gandhi dhifi, nyaa suyi, chin gao miya ka, wajung di maa thwa la ja ka, luku chi dwa mila, wajin khe kai cha li di, molin piya li le, shin gao di maa di yung yung ne, makha nai aang piya li do yi. Piyo sai, chin, shin, bodh ghe to, miya jwa do di le, chan ziyo di chao, duin ji di pao cha li di. တဖက်တိုင်းမှာရွှေဝါကြီးသည်တိုက်ထင်းနိုင်နေခါတနေ့လုံးအိုက်ပြီးနောက်ညခါများတွင်တဲဘက်ကိုကူးလာကညလုံးပေါက်ကြွက်ခုတ်စားနေတော့သည်ကြွက်ခေါကောင်းသောကြောင့်ခေါမိုးပေါ်မှာကျွမ်းပြင်ကရှင်မဘဘကိုပြုတ်ချလာခြင်းဖြစ်သည်ကျမမှာရှင်အောင်နေ၍တတော်နဲ့ပြန်၍မအိနိုင်ပေဖြစ်နေရသည်တောင်တွင်းမြောက်တွင်ဖြင့်မိုးလင်းသွားရလေ၏အခန်းလေးနန်းနယ်လေး၍အိယာမှာနိုးသည့်ခါ ဝါဒီယံကြမှာနေအောင်များပင်တိုးဝင်ရနေပြီရှင်နေကတနင်္ဂနွေနေ့ဖြစ်သည်အိယာထင်းနေရသည်ကပြည့်စိတ်ရနေသည်ဖြင့်အလုတ်တိတ်သွားရမရှိသောကြောင့်နေမြအောင်အိတ်နေကရေဒီယိုအတန်ကိုကြားမှထားလေသည်ကျမကချင်းအောင်အပြင်ဘက်ကိုထွက်ထွက်ခြင်းအခန်းတကားကိုမဖွင့်မီလာကြဟဲဟုအတန်းပြုကတကားကိုဖွင့်ပေးလိုက်သည်မလီမြင်ကဝင်လာသည်ဘိုးဟင်းကနောက်ကလိုက်လာသည်ချင်းအောင်အမိုးပေါ်၌အောက်ထားသောပိတ်အိယာခင်းကိုအသာ
ကျွန်တော်ကျိုးစားကိုအသည့်ဖြုတ်ရသည်ကျွန်တော်အမိုးပေါ်၌အဝိအုတ်ထားကပြည့်စုံမရှိတော့လေကျွန်တော်ဘေးတို့ကဝါဒီယံကလွက်လာတော့ပြင်းဆိုင်များတရွတ်ရွတ်ပြင်းနေပြန်လေ၏ကျွန်တော်ကိုဖြုတ်ပြုတ်ပြီးရှင်မိုးဟင်းကကျွန်တော်ကိုလုံးတွဲကပိတ်သွားကအိတ်အောက်၌ဆင်းခါလေသည်မလီမြေနဲ့ကျမမှာမွေးရာပေါ်ရှိခေါင်းအုံးဆောင်အိမ်ရကိန်းများကိုတယောက်နဲ့တယောက်ခက်မြန်မြန်ဖယ်လျက်ခါခက်ပြီးမြန်မြန်ပြင်ဆင်ရပြန်သည်အိမ်ရဖုံးကြီးကိုလေးဘက်လေးတန်းညက်ကအောက်ရလေသည်လောက်ကင်နေရင်မတ်တဲ့အဲ့ရဖုံးပေါ်၌ပြည့်စိတ်များရောက်လာကြပြန်လေသည်တစ်တာနဲ့မှနေကုန်ပေါ်၌အမိတ်တွေကြံ့နေသလားမှတ်ရအောင်ပြည့်စိတ်များဖုံးနေနေသည်မိချစ်ဘာလို့ရှိသောကျမအိတ်ခန့်ကလေး၌သိမ့်သမ်းမကသောပြည့်စိတ်တို့ကိုဖေးရှင်းလှင်းချင်းနေရသောအလုံမှာနက်နက်တိုင်းနောက်ကကြားလိုက်လာတကယ်သို့အပြည့်လွာလောက်ကြလေသည်ကျမသည်အခန်းကိုရှင်းပြီးနောက်မျက်နှာသိရန်တစ်ဖက်ခန်းကိုကူသွားလေသည်တနင်္ဂနွေနေ့ဖြစ်၍ခြံသေးကိုကားများတစည်းပြီးတစည်းအရှိုးရှိုးဝင်လာကြသည်မြို့ထဲမှာအကိုကြီးအသိမိတ်ဆွေနဲ့ဆွေမျိုးကားများလာကြခြင်းဖြစ်သည်တနင်္ဂနွေနေ့တိုင်းလူစီကားသည်ကျမမှာအလုတ်တိုက်တွင်နေ့စဉ်နေ့စဉ်လူတွေနဲ့မပြတ်ဆက်ဆံကြုံတွေ့နေရသဖြင့်နေ့အားရှိအားတနင်္ဂနွေနေ့၌လူသူနဲ့မတွေ့ခြင်းမေးအေးအေးဆန်းဆန်းတိတ်ဆိတ်လွတ်လပ်သောနေခြင်းလေ၏တိုက်ထင်း၌ဧည့်သည်များပြည့်ကျက်နေလေသဖြင့်မျက်နှာသက်ပြီးပြန်လာခဲ့လေသည်ကျမခန်းလေးကိုဝင်လိုက်လျင်ခါလေးရှင်းလင်းပြီးမကြသေးပေစိတ်ပြည့်စရာကောင်းလောက်အောင်နေရာအနှံ့ပြပြည့်စိတ်များတခန်းလုံးမင်းမှုနေကြတာကိုတွေ့ရပြန်၏ကျမသည်ပြည့်စိတ်များကိုငေးငိုင်ကြည့်နေစေကျမစီကိုအတေရောက်လာတော့မှုပြီးရှမ်းတက်ရင်တင်မလက်ဖတန်ဘိုချိုဆိုဤစနီးကျမဤတူမလေးခင်ဆိုးမြင့်သည်ဝရန်တာမှကျမခန်းကိုပြေးလာ၏ဒိုကြီးမွေမွေမွေသူသည်ဘိုးကြီးပန်းကြီးရှိတ်ကပြောလေသည်ကျမမခေါင်းနှမ်းကြည့်သွား၏ဟုတ်လားဘယ်မှာတော့ဟုပြောပြောဆိုဆိုနဲ့အခိုင်းပြင်ကိုထွက်လိုက်လာသည်မောင်သွေးနဲ့အိတ်ခန်းတွေမှာဒိုကြီးရဲ့မြင့်ကကော်ဖီတောက်မလို့ကလထိုင်ဆွဲလိုက်တာကလထိုင်ပေါ်မှာလက်လာငွေကြီးတက်ခွင့်နေတာကံကောင်းလို့ငွေကြီးပေါ်ကိုတက်ထိုင်မိတော့မလို့ခင်စောမြင့်မှာနှုတ်ကိုစကားပြောပုံကပင်မရက်မနာမြန်မြန်ပြောတဲ့သူဖြစ်လေရာကျမသည်ငွေကြီးကိုကြည့်လို့ရအောင်သုံးလင်းလန်းမြန်မြန်ရက်တန့်သွား၏ကျမကကလထိုင်ပေါ်တက်ခွင့်နေသောငွေကိုမကြည့်လို့တော့ပြီညကရွှေဝါနှိပ်စက်ထား၍ရှင်နာသောဝေဒနာမျိုးစုံဖြင့်ဖူလုံလောက်ပါပြီထက်မှန်၍စိတ်မရှမ်းမြစ်စရာစိတ်နှုတ်စရာကိုကြည့်ရန်မြင်ရန်လိုအပ်ပါသေးသလားကျမသည်စိတ်မရှမ်းသာသာဖြင့်လမ်းမြစ်ချလန်းကိုဟန့်ထားလိုက်ရသည်ကဲပါလီမောင်သိန်းတန်ခေါ်ပြီးညနေဆွေတုံးကလေးတအုပ်သည်ထမင်းစားကန်းတွင်၌ဝုန်းဝုန်းဝုန်းဖြင့်ငွေကိုဖမ်းနေကြသည်ကျမမှာခေါင်းထင်းမှနောက်ကြည့်လျက်တင်းတန်ကိုကန်ကခြံစည်းရိုးတစ်ဖက်၌ဝေးရာကိုမြွေ၍ကြည့်မိသည်အဝေးမှကောင်းကင်ပြားကြီးတွင်တိမ်တောင်တိမ်လိုက်တို့ကပိတ်ရန်စုဖွေးလျက်နေကြ၏တိမ်တောင်တိမ်လိုက်တို့သည်ကြည့်လေလေကြည့်လေလေမုတ်မိုင်းရှိတိုင်းလျက်လာတော့သည်တိမ်တွင်ဖေရှားသောအခါကြည်လင်ရွှင်ပါသောဝိမ့်ပါလာသည့်ခေါင်းကင်ကြီးကတာယာချင်းကဲ့သို့ကျမဘွားဤတရားချင်းလေးဘေရှင်ဘေခါဘေခါလာ၌ရှိလိမိဟုရီမန်းမြူဆလျက်မိသောကျမကငွေဖန်းလွတ်နေကြသောအတံပလံများကကြားတလေမကြားတလေဖြစ်နေသည်ထီထိုးမေဟိအိမ်ပေါ်ငွေတက်သ
tên su thuê quả ngã khăn đi của mùi xì đà. Ngã nhá gà mà tìm bước, thì thô mê, thì thô mê, thì bao này nè. Mong tính đàn đi, mùi lợi bì nào tu khăn đi của mùi trẻ tì ở trẻ, xuyên miếu lì hay xì đi. Thì bao yên, tên nè mà nè bú hù chân hoa nè lì đi. Chẳng mà đi, thô nè à đuên chá xì lì miền xóa chân đi bì mà, xì khu bè tòa mà lè hù cú cú mê chì đi. Tập hệ tay thế này, ế thì mẹ ạ biết xì đi lù, đi bè tê thế này lì, bìa xì mẹ, mùi mẹ. A bia chi chen chang, go go mi chi a chen pidi. A si si, she did tossing it away, come on, eh, who say kuya lady. Tainet de jachi, she bong banga, ye si bangi to kudwe, she bia chi di. Jamadi, si bangi sin like a, she did night tiny di. Saturday night toga ma, tamisa yang she di at la lady. Now bay lika, don't take a tekika, tamisa gango, nghe sang chila lady. Few brain needles awaken one night. Bà gà mẹ mọc xa thà đi, xin gọng chì mẹ gà, mà chì xì mẹ bia chà thà thà kè tù, xà bùi kèm bò nài mê tê nè đi. Thà mẹ xà bì, tà ọng lê chân đi, lê xì à nì à mà xì. Thà phê tà gù gù tà gà, lê bò yàn lê, ế dì ọc chì xì yuè, mà tòa chân. Bè nè xì xà, mà lì mẹ gà đêm bò nài, khà nà tòa lê là đi. Sà ngà mẹ nè là chô xà mì nà, bìa xà kè yuè, thà bì là gà yà đi. Nì à xì à, ế ế xì xì xà phê chân, xà yì chân đò xì xì bà yì. Y tế sang của bia mi ma, shu mua nai, la zin sa tay palato, sang ba wetu miama, sabuin nè kala tay nè, cha cha nana tay bi lai do, sang ba wetu miama mahochi, nya ka aya te, chenang de duin, kong lu singa, sabuin lo shi bia lidi, chamanga, si bia lepian nè, nina do wago, kong lu oka, waranda nè shing go on, ho shu di shu tay nè ya lidi, to shing do duin, na yu kanakana jimidi. Song thao magazine tay duyên, nhẹ nhẹ lì nà yì nà, xin chìm mù kùm xin xì vui xì vui. Mìu đi gà gà gò ràng tù khu nà xì tò, chì mà gà lá mì ạ tàng gù nà xuyên nì mì chìm phì đi. Nhẹ nhẹ tông nà yì quê duyên, ạ xì vui gù thật tòa đi, nhà xì nà yì quê mà, ảnh bèn yào đi. Thà mì xà gà nì nà, tà mì mìa nè vãn phùy xà lì yè, thà mì xà tà bì nà, mô hình gù chì mà khà nì nà mì chì gù yù khà lại đi. Mô hình gà vãn nà tù bìa thật tòa bì, tông lì chè xà khùng bà đi. Mì mì, là bảo, là chì bảo. Thà mì xa gà nì mà chà mà đồ tì, à lù yè đô khuy gà, à khám biên ngô trò kê chà tì, mô hình gà, khôn xoa phì nì tì. Tùy yù tùy đàn phì, ô hì biểu sổ nì tò tù bà xà mà, thà đà lì lì ô nì bìa tì. Phá xà bà lạ xù yà bì đè gong chù bìa, phá xà bà lạ xù yà bì đè gong chù bìa. À khám biên ngô trò mì chà tò khà, chà mà mà, gò mìa lông gò bì, mà dông nàng tà lù phì tò à tì. Đi gà phì ngô ràng đà xì, mì yong thế này. Thông tông mà cả tòa bà lông gong đô gà, tà đô ở tàu mía của bèn huy lì yè, bèn huy nì chà yà, khóng bố gà nì chèn thì, vò ràng đà đà xà lông, à gong bóng mì dì mì đoàn nà áo, à bì phì nì lì tì. Mù huy ô huy nì tò, phá xà bà lạ xô yà bì đè gong chô bìa xô tì ạ tè bì gù, chà nì nà chân gà, nà lì chà mà, nà lì lì mì, tù bà gù xô lù tì gù, tà yên tà lông ạ tè bì tì chà bà hì. Bố hình thì, ở xuyên giáo là lì mà, phát xa bà lạ ở xuyên bộ đuyên, mà chê nai mà chán nai, nà chê chê mà phía nì tò tăng nghề phía thì. Tại đến xa cô, yếu chô phía xì tò cháu nhà đô cô biếp nhà mì xô lì yên. Xa xô yên nè, đặc quả, tu gà biếp nà đi. Bố hình thì, xa cơ chô xì yì, tay phía yà xô yên cô, lê tì lè mong tăng gà biếp nhà nì tò khá nà, lê tăng chì xì đập hà nè á mì yà lì yên, lê tăng xin chì cô, nà phê xanh yuê, lê tì thu yuê, tâm yếu biếp nhà đi. Sẽ khá biểu dụy mẹ lông lê bà ý, mẹ không lê bà ý, mẹ lê bà ý, lũ ả lì yên, bà khó mà lâu lại tí ý. Chân đô phê phê yên mẹ nào cũng mà thao chà bú bia, trở kê đế mà bê, mẹ mì xì tà lù bê, xây thiên đàn yê chua phía xì nghe chà rà bê. Xin nê lao chà mà, phá xa bà lạ xù yà vân dì chào gà, tà đến xà đầy tùy phía thà rà, chân đô rô yà mà lù radio đi mà vân khăn kê đê, vân dì chào yê mẹ khuân gù, chân đô chà lại bù rê bia. Chân rung phê phê mì xì đèn nào, bà lòng mìa kây xà mìa đau khá yếu chà tà lì. Chị nì bà bìa, phá xà bà lạ xù yà chì chô, chân đi chà yên chân rung lù bè kây xà mìa bì. Cô yô kà yà phì mì. Tù nông mà, bà chì nài mà xà nài, y kê tù thay tà lì lì nà chì chà mìa gò bèo lạ kè lì tì. Tù xè đàn yà tì nè nài, chân bà mà bò nè xà chì gò bàn xà ao, y nè tè lì lè yà bìa yà, xè đàn xà mùi chì nì lì lì. Bây giờ xài cây yuê, xa đoàn gong gong mà chân này lì lì phía đi. Phá xa bà lạ ở xô yà gô, mà chân này mà chân này, phía lì lì phía đi đó đi. Để được biên cơ biên lông, không mô gà nè chân thì, phía chân này tỏ bà lù gà mẹ gô chì lì yà, xuyên tù thiên yà mẹ yà xa bìa, ô hì nè chân mẹ phía đi. Chân mà khán gà gô phân thà mẹ chân thì, à khán đi này, à vui xa lì chân nàng gô,
ဝိပွင့်ထားခဲ့မိသည့်အတွက်ကျမမှာပြီးပါရောဟုရှင်သည်မှာဟိုက်သွားသည်မိုးဟိမိမိတစ်ခါလုံးတော့ဘလူတွေပြစ်နေတော့မှာပဲပြီးတော့ဒီညမအိပ်ရပါဘူးမောင်သိန်းတန်သည်ခက်ခနေရှိလိုက်သည်ဘယ်ညကများကောင်းကောင်းအိပ်ရလို့လေဟုဝင်ရွေးထောက်လိုက်သည်ကျမမှာပိုးဝံတွေကိုဖေချရန်စိတ်ကူးရသည်မောင်သိန်းတန်ရေမိကိုကိုစောင်းတွေအောက်ပြီးပိုးဝံတွေထဲဝင်ကွာမိသွားပိုက်လိုက်မိမိခန်းလေးကမိကိုလေးဝင်ပိတ်ခဲ့တခါလို့အမောင်ချပြီးမိဖို့ခန်းတီးကမိကိုပဲဖွင့်ထားလိုက်မယ်။မောင်သိန်းတန်သည်ပဆိုးကိုကောင်းမီးကျုံကပိုးကောင်တွေတွေကိုတိုးဝင်သွားလျက်မိကိုပိတ်လိုက်သည်။ဝုံဝုံတိုင်တိုင်ပြေးလွှတ်ကအခမ်းမိကိုပိတ်လိုက်သည်။ကျမတို့ကတမင်းစားခန်းတီးမှာစုကတကားပိတ်မိပိတ်ထိုင်နေကြရသည်။မရှိဝက်လောက်အောင်တခါလုံးပလူကောင်းများပြည့်ကျက်ပြန်တန်းနေကြ၏။ကျမတို့သည်အခမ်းတကားကိုဖွင့်ကားထွက်ကြသည်။ကိုခန်းကိုပြေးလျက်တကားတွေကိုပိတ်လိုက်ကြသည်အိယာတေးကိုပြေးဝင်ကြသည်ချင်းတောင်တွေကိုကျွန့်နှက်မွေရာထိထိချင်းအောက်ကခွေးများတစတစစမ်းထားသည်ဟောရာကတမျိုးပြဝိုင်းကအော်ပြန်သည်ခင်ဆိုးမြင့်မတ်လီမြင့်နဲ့မောင်သိန်းတန်တို့ကအိယာတေးကဝါခနေကြီးကြသည်အိအောင်၌ခွေးလင်းငါးကောင်အမြင့်ရှိသည်တစ်ဖက်ကခွေးများကုလာတင်တို့လေကောင်တကောင်နဲ့တကောင်နေရာလူရည်တို့လေကောင်ညတိုင်းထား၍ကြိုက်ကြလေသည်ဒီဥယျာဉ်လောက်တရှိကြိုက်ပြီလျင်တကောင်ကျော်၌ထား၍ကြကြပြန်သည်မိုးဟင်းသည်ညတိုင်းအိပ်ရထားလျက်တပြက်စီတစ်ချောင်းနဲ့ခွေးမောင်းရသောအလုတ်ကိုလည်းလောက်ကင်နေရသူဖြစ်သည်ခွေးများမှာတကောင်နဲ့တကောင်သဲကြီးမဲကြီးခုံလွှားကိတ်နေကြလေသည်သူ့ကိုယ်နဲ့ကြံခင်ပလွတ်တလွတ်ဖြစ်နေသည်ဖြင့်ကျောအောက်ကသူတို့ခုံနေသလိုထင်မှတ်ရသည်အချင်းချင်းပုတ်တိုက်ခုံအောက်ကျန်းလကိုလာကြည့်လျင်ကျိုးကိုပုတ်သလိုထင်မှတ်ရသည်ခွေးတို့ဤမန်ဖီသောအတန်အနာတရားဖြစ်သောအတန်တို့ကမခံမရနိုင်လောက်အောင်ဟောင်ညံနေကြသည်အိမ်ဘိုကအတန်ပြင်းပြင်းပြီးကမှအတန်စင်းသွားတော့သည်ခွေးရံပွဲကြီးစင်းသွားသွားချင်းမိုးဟင်းကအိယာမှထကဒီကဖွင့်လိုက်လေသည်ခွေးကတစ်မျိုးကြောင်ကတစ်မျိုးခင်ဆူးမြက်ကတယောက်တစ်ပါဝင်ဆက်လိုက်သည်ကြွက်ကတစ်မျိုးပြော့စစ်ကတစ်မျိုးမလီမြင့်ကဝင်း၍ဆက်ပြန်သည်ကင်းကတစ်မျိုးမွေကတစ်မျိုးတဖက်ခန်းကမောင်သိန်းတန်ကဝင်းရွေဆက်ပြန်သည်သူတို့ကတခိခိရှင်နေလေသည်ကျမမှာသူတို့အတန်တွေကိုနှထောင်ရင်းနဲ့ရှင်နေမှာဘလို့ဖြစ်သွားမှမသိရွညနဲ့ဆွတ်တက်လျက်ကြက်လာကမသက်မသာအဖြစ်မျိုးကိုခန်းစားကြည့်ကြလျက်နေတော့၏နောက်တစ်မျိုးရှိသေးတယ်ပြောမိုးဟင်းသည်အားလုံးအရေးတိုက်သွားမှအော်ပြန်လေသည်နံပါတ်3ခန်းမှမောင်သိန်းတန်ကဘာတော့ကွာမေးလိုက်လေသည်ဟောဒီတရပင်ကြီးတွေပေါ်ကပြည့်စိတ်တွေကြာလာနိုင်သလိုမိုးကုံရင်ခူကြီးတွေလည်းကြလာနိုင်မေခူရခူရခူဟုဆိုလျင်အလွန်ကြောက်သောမောင်သိန်းတန်ကဖြစ်ညစ်ကအော်လေသည်အမလေးပြသူတို့သည်မောင်သိန်းတန်အော်တန်ကိုသဘောကျစွာရင်နေသည်ကျမကရှင်ထဲမှာပြင်းပြစွာနာကျင်ရသည်ခွေးကြက်ကြောင်ကင်းမွေပြွက်ဆိုင်ဘလူကောင်ချင်းရင်တို့သာမကတိမ်လုံးနေရာအနက်ကင်းကုံကြီးတွေတူရရတော်တတ်နေပုံကိုမြင်ရမိလိုက်သည်ထို့အခါအိယာပေါ်၌ဆက်ထားသောခြေလက်တို့သည်ပစွန်တော့ကဲ့သို့ကွေးကျုံသွားလေကမျက်လုံးကိုစုံမိုက်လျက်ရှင်နှင်းမှတလှလှဖြစ်နေတော့သည်အားလုံးကိုကျေးဇူး